ဆက်ရှိဦးသေးဆုံးထားပြီးဖြစ်တဲ့စူပူအုံကျွမ်းမှုတွေရပောင်းများစွာဖြစ်ပွားခဲ့ပြီးတဲ့နောက်ချီလီပြည်သူထောင်ပေါင်းများစွာဟာအော်တိုဘားလ22ရက်နေ့ကဆန်ဒီယာဂိုနဲ့အခြားမြို့ကြီးတွေကလမ်းတွေပေါ်မှာပြည်နေကြတာကြောင့်သမရစီဗေရှင်ပီနာရာကိုဖိအားပုံများစီခဲ့တယ်လို့ဆိုပါတယ်။နိုင်ငံရဲ့အကြီးဆုံးသမဂ္ဂရဲ့တိုက်တွန်းမှုကြောင့်ကျောင်းသားတွေပေါ်မောက်ခါတွေအစိုးရဝန်ထမ်းတွေဟာသ
လင်းပြောလိုက်ပါကြောင်းချီလီလုံသားများညီညွတ်ရေးစင်တာကထုတ်ဖော်ပြောကြားခဲ့ပါတယ်။နေရာကြဆန္ဒပြမှုကိုအခြားအုပ်စု20နဲ့အတူအဲ့ဒီအဖွဲ့ကစီစဉ်ခဲ့တာဖြစ်ပါတယ်။မြို့တော်ဆန်ဒီယာဂိုမှာတော့ရဲတွေဟာလူစုခွဲဖို့ရေပိုက်တွေကိုအသုံးပြုခဲ့ကြပါတယ်။ချီလီဟာနိုးထလာခဲ့ပြီလို့ရေးထားတဲ့ဆောင်ပေါ်ကိုဆန္ဒပြသူတူကကန်ဆောင်ထားတာမြင်ရပါတယ်။လက်တင်အမေရိကမှာတည်ငြိမ်မှုအရှိဆုံးနိုင်ငံဖြစ်တဲ့ချီလီမှာမြေရောက်ယထားလက်မှတ်ဈေးတွေတက်လိုက်တာကြောင့်ဖြစ်ပေါ်လာတဲ့ဆန္ဒပြမှုတွေဟာဈေးစုနှစ်များစွာအတွင်းအစိုးရဆုံးအနေထားကိုရောက်လာတာကြောင့်အစိုးရဟာလက်မှတ်ဈေးတွေကိုမူလနှုန်းထားအတိုင်းပြန်လည်သတ်မှတ်ခဲ့ပေမဲ့ကောက်ကွက်ဆန္ဒပြမှုတွေကတော့အရှိန်မြင့်တက်လာခဲ့ပါတယ်အရမူးနေတဲ့ကာသမားကဆန္ဒပြလူအုပ်ထဲကိုကားနဲ့ဝင်တိုက်မိခဲ့တာကြောင့်လေးနှစ်သားကလေးနဲ့အမျိုးသားတူလို့အော်တိုဘာလ22ရက်နေ့မှာတေဆုံးခဲ့တယ်လို့ပြည်ထောင်ဝင်ကြီးကပြောကြားခဲ့ပါတယ်။ရဲတွေဝိုင်းဝန်းရိုက်နှက်တာကြောင့်တတိယလူတူလည်းတေဆုံးခဲ့တယ်လို့တေဆုံးသူမိသားစုရဲ့ပြောကြားချက်အရသိရပါတယ်။လက်ရှိဆန္ဒပြမှုတွေအတွင်းတေဆုံးသူဟာစုစုပေါင်း18ဦးရှိလာခဲ့ပြီးဖြစ်ကောင်း169ဦးထဏ်ရာရခဲ့ပြီး1900ဝန်းကျင်ဖမ်းဆီးခံခဲ့ရတယ်လို့ဆိုပါတယ်။ချီလီအစိုးရဟာအခုဆန္ဒပြမှုတွေကိုထိန်းချုပ်ဖို့ရဲနဲ့စစ်သား2000ခန့်ကိုအသုံးပြုနေတယ်လို့သိရပါတယ်။